ရာသာနေဝင်လို့ဆိုထိတ်ဆုံးပါပေါ့ဗျာရာသာနေဝင်လို့တကယ်အဲ့အုပ်စုလေးခင်ဗျာမျိုးရိုးဂုံကြောင်တာခင်ဗျာကြံ့တာမျိုးရိုးဂုံကြောင်ခင်ဗျာကောလိပ်ကျင်းနေဝင်ကောလိပ်ကျင်းနေဝင်ရဲ့မျိုးရိုးလေးဖြစ်တယ်နောက်တစ်ခုကရာသာနေဝင်ကိုသူတို့ရဲ့ဘိုးဘွားတွေဆက်နွယ်တွေကတိုင်းပြည်မှာအရေးပါတဲ့သူတွေဖြစ်ခဲ့လို့တာခင်ဗျာရှင်းပြောရင်အဲ့လိုပဲဖြစ်တာရာသာနေဝင်လို့ပါလို့ဆိုရင်ထိတ်ဆုံးပါလေမကျွန်တော်သူ့ဘယ်ဗီဒီယိုပိုင်းကြည့်ကြည့် तू ကထိတ်ဆုံးပါမလေးလက်တိလက်မောင်းတန်းပြီးတော့တကုတ်ဒါပေမဲ့ तू ကအသက်တော်ကြီးတော့ပါပြီစိတ်မထားလို့တော့မရဘူးဒါပေမဲ့ဘာလို့လို့ရလဲမေးရင်ရှင်းရှင်းပြောရင်စီးယုံလို့ရတယ်哎加上吉萨嘛喏他又卡在面马屁股今天的毛病喏哎就就是你老菜喏你老菜在包括嘛就是绿的喏哎就然后个啥子就是太阳温暖了喏哎有机里呢是亏里包括嘛喏吉吉吉吉包括嘛里爱了没有嘛就要烟雾不对就是咱们要干啥呢就အမေရိကန်ကပြည်သူတွေတော့ပါဖြစ်တယ်အားကြနေပြီ hello hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့เนาะဗီဒီယိုအပိုင်းအစာလေးတွေကိုကြည့်ရမှာဖြစ်ပါတယ် let's go เนาะဒီမှာပထမအုပ်ဆုံးကျွန်တော်တို့ကြည့်ရမယ်ဗီဒီယိုဖိုင်ကတော့ဒီညီမလေးပြောတယ်เนาะဒီမှာအေယာဝတီမှာလူတိဘယ်လိုစုနေပြီလဲဆိုတော့ဗီဒီယိုဖိုင်လေးကိုကြည့်ကြည့်ရမှာဖြစ်ပါတယ်ကြည့်ကြည့်ရအောင်เนาะမင်္ဂလာပါရှင်။အေယာဗီတိုင်းဒေသကြီးတဲကမြို့နယ်26မြို့နယ်မှာတော့စစ်မှုထမ်းဖို့လူသစ်စုဆောင်တဲ့ခရက်တွေစလာပါပြီ။စစ်မှုထမ်းဆောင်ရန်အတွက်ပဏာမစစ်စစ်ဖို့အတွက်28ရက်3လ2024ရဲ့ဒီမှာစတင်ခေါ်ဆောင်သွားပြီဖြစ်ပါတယ်။တက်ဆိုင်ရာမိသားစုဝင်တွေကိုတော့စစ်စစ်ထားအောင်ရင်အဝေးစားနဲ့ဒွေသုံးပစ္စည်းတွေလာရောက်ပို့ဆောင်လို့ရပြီလို့ပြောထားခဲ့ပေမဲ့30ရက်3လ2024ရက်နေ့အထိတက်သားသစ်စုဆောင်ခံရတဲ့သူတွေဟာတက်ဆိုင်ရာမိသားစုဝင်တွေနဲ့အဆက်အသွယ်မရတော့ပါဘူး။ကြကြတယ်နော်ကြကြတယ်နော်အေးဘောမဘောမငါထောင်စားလीပြောတာကတော့နော်နော်သူတို့အေးစစ်မှုထမ်းဥပဒေထဲမှာဝင်ချင်လွန်လို့ဝင်ကြတာအဲ့လိုနော်အခုဆိုနော်တကယ်ဝါဒဖြတ်တဲ့တပ်ပုံတွေဗီဒီယိုတွေအများကြီးထွက်လာတယ်နော်အများကြီးထွက်လာတယ်ဒါပေမဲ့နော်ဒါပေမဲ့သူတို့ပြောတာတဲ့နော်တကယ်အမြင်ပြင်းအဖြစ်အပျက်ကတခြားစီပဲနော်နော်တခြားစီပဲ okay ဆက်ကြည့်ရအောင်ဆက်ကြည့်ရအောင်ဖုန်းယူဆောင်သွားသူများရဲ့ဖုန်းများကိုဆက်သွယ်ကြပေမဲ့လည်းဖုန်းများစပိတ်ထားတယ်လို့သိရပါတယ်ကြားကြတယ်နော်ကြားကြတယ်နော်ခမားတော့အပအကတော့နော်ဘောမလေးပြောတယ်လို့ကိုဘောမလေးပြောတာကိုခမားတော့ပက်တော့မှမယုံနဲ့နော်အခုအတင်းကြီးမလေးပြောတာကတော့နော်အဲ့ဆေးစစ်ပြမဆေးအောင်ရင်နော်မိသားစုကဘာအစားတွေဟွာပါရညာတွေပေါ့လာပေါ့မယ်တဲ့အခုကနော်ဆေးအောင်အောင်မအောင်အောင်နော်အကုန်စေတန်ကိုပေါ့မှာနော်သူတို့အဆက်တွယ်မိသားစုနဲ့အဆက်တွယ်မရတော့ဘူးအွန်လိုင်းပေါ်မှာ9000စားတွေရုပ်မာတဲ့ဗီဒီယိုဖိုင်တွေကိုသိမယုံကြနဲ့နော်ကိုဦးနှောက်နဲ့ကိုစင်းစားပြမစင်ချင်ကြပေါ့နော်26ရက်နေ့ကလည်းအနောက်တောင်တိုင်းစစ်ဌာနချုပ်နာတာခမှာပသိမ်မြို့ပေါ်မှာရှိတဲ့အောက်ချုပ်ရေးနယ်မြေ15ခုကတပ်သားစ်စုဆောင်ခံရသူ120ဦးခန့်နဲ့အခြားမြို့နယ်များကစုဆောင်ခံရသူလူဦးရေ1000နီးပါးကိုစခတ်တ1-3နဲ့စခတ်တ6တို့မှာတင်နှံတက်စင်မယ်လို့သိရပါတယ်ရှင်နိုင်ငံတော်ပါဝင်ရေးအတွက်တရားဝင်တက်ရောက်ရတဲ့စစ်တင်နှန်းဟာတင်နှန်းသားတွေအတွက်ကိုလင်းမြင်သားမှုရှိတာတွေကြောင့်စိတ်ပျက်နေကြပါတယ်။ရက်ွက်အတွင်းအတူနေကြသူများဆွေမျိုးသားချင်းများကိုလည်းအတူတကွတင်နှန်းတက်ရောက်စေမည်မဟုတ်ပဲတင်နှန်းချောင်းများဖွဲထားမယ်လို့သိရပါတယ်ရှင်။ဒါဟာအချင်းချင်းတိုင်မီမီတင်နှန်းကနေထွက်ပြေးမှစိုးရိမ်နေကြအောင်လို့သိရှိရပါတယ်ရှင်။အခုဆိုရင်ဂျာရုတမ်တော်ကဆိုရင်ဒီလိုအမေရိကန်ကပြည်သူတွေတော့မှပါဖြစ်တယ်။အားကြနေokay ဒီဗီဒီယိုဖိုင်လေးကိုပဲကြည့်ကြည့်အောင်เนาะဒီမှာတို့ပါလဲရေးထားတာတယောက်တွားတီပါလဲတယောက်တွားတီလူတယောက်တွားရှင်လူဒုံယောက်ပေါင်းလောင်းကျော်ဟာဘာလဲမသိဘူးနားမသိဘူးเนาะနားထောင်ကြည့်အောင်တယောက်ရမိုက်သက္ကသဘာရေးထားတာတယောက်တွားတီနှစ်ယောက်တွားရှင်ต้องอย่าปองลองเดี๋ยวกูอ่ะตะโกนลงปองจี้อ่ะตะโกนลงปองมีเหรอจี้กว่าเนี่ยตัวครับครับโอเคทีนี้จี้อ่ะมั้ยวิดีโอไฟล์ก็เนาะติมาตองตวินจี้นี่เนาะอมรปุระ
တို့တွင်ကျေးရွာဥချူရေးမှုများကျေးရွာဥချူရေးမှုများကစစ်တပ်နှင့်ပူးပေါင်းကာလောင်ကစားဝိုင်းညာတရားဝင်ဖွင့်လှစ်ထားရုပ်တန်ရုပ်တန်ကိုကြည့်ရမှာဖြစ်ပါတယ်မ AB လနရက်ကနော်ဟာအမှန်ဆိုအဲ့ဒါမျိုးလောင်ကစားကိုအပကအသားရမှာနော်ဒါပေမဲ့အပနဲ့နော်ဒီမှာဥချီရင်းနဲ့စစ်တပ်ပူပေါင်းပြမလောင်ကစားကိုတရားဝင်ဖွင့်လှစ်တာနော်ပြောရမယ်ဆိုတော့မင်းတော်ဆိုင်ကနော်မြန်မာနိုင်ငံကိုအနုအနည်းနဲ့ဖြစ်ဖြစ်အကြမ်းနည်းနဲ့ဖြစ်ဖြစ်နေပေါင်းစုံနဲ့မြန်မာပြည်ကိုညက်ညက်ကြီးအောင်ဖျက်ဆီးတဲ့အကောင်ကတော့မင်းတော်ဆိုင်ပဲနော်အဲ့ဒါကိုဖောက်ခံတဲ့လူကြီးလည်းရှိသေးတယ်ရုပ်တန်ကောပဲကြည့်ကြည့်ရအောင်နော်ကြည့်ကြနော်အဲ့လိုတူလို့ကြာနော်ကြည့်ကြနော်ပိုးမတွေငါးထောင်စားတွေအဲ့ဒါမျိုးကြတော့မပြောရင်ဘူးနော်စောက်အတင်းတုတ်ဖို့ကတော့တို့ဂျွန်နဲ့ဒါပေမဲ့အပရဲ့လူရအဲ့ဒါမျိုးနိုင်ငံတော်အတွက်အကျိုးရှိမဲ့အရာတွေကတော့ပိုးမတွေမပြောရင်ဘူးနော်ဆက်ကြည့်ရအောင်အဲ့လိုစစ်တပ်နဲ့ပေါင်းပြီးမှလောကစားတို့ကပေါ်မှာလေအဲ့လိုမျိုးကမပြောရဲဘူးနော်မဖော်ရဲဘူးနော်သူတို့အပရဲ့လုပ်ရတယ်ဘာလဲကြောက်တာပဲပွိုင်ကြီးပွိုင်ကောင်းတော့ဘယ်တော့သူတို့ကြည့်လို့အဲ့ဒါတော့မိတော်ဆိုင်ကအဲ့တော့မြန်မာပြည်ကိုဖျက်ဆီးတာနော်တယ်နေနေကြီးတယ်အားလုံးတို့ဘာလို့ချက်နေကွာဒီမှာဒီမှာချက်နေတာဟုတ်ချီးနော်ဟုတ်ချီးနော်တယ်နေတယ်အားလုံးတို့အကြည့်မြန်မာပြည်ကတော့တော်ဖျက်ဆီးပြီနော်ခဏလေးတော့ကျွန်တော်ပြောပြမယ်။အဲ့မအပအတာလေးမြန်မာပြည်မှာငါဘင်းနေပြောတာကတော့နော်အမျိုးပါတာတာတနာကိုစောက်စောက်ရမယ်ဆိုပြမှာနော်သူတို့ဩကြလေကျွန်တော်ပြောပြမယ်ဒီမိုကရေစီမှာကတော့နော်အမျိုးပါတာတာတနာဗုဒ္ဓဘက်ဖြစ်ဖြစ်အစ္စလာမ်ဘက်ဖြစ်ဖြစ်ခရစ်ယာန်ဘက်ဖြစ်ဖြစ်ဘယ်သူမှကယုံမဆိုင်ဘူးနော်ဘယ်သူမှကယုံမဆိုင်ဘူးဒါပေမဲ့ဒီမိုကရေစီနိုင်ငံမှာလူရီအတိကနံပါတ်၁ကယုံဆိုင်တာကတော့အလုပ်ပဲနော်အလုပ်လုပ်မှပိုက်ဆံရမယ်ပိုက်ဆံရမှာကိုဘဝနော်စာဝနေအစအစအရာရာလုတ်လုတ်ရတယ်ဒီမိုကရေစီနိုင်ငံမှာအလုကပထမအလုကဒုတိယအလုကတတိယအဲ့ဒါပဲအလုဝဲနော်မြန်မာနိုင်ငံမှာကြည့်သူတို့အလုအခိုင်မရှိဘူးလားမသိဘူးနော်အဲ့ဒါကြောင့်တချို့ကအလွယ်လန်းကိုလိုက်ပြင်ပါဘိုးတော်မှာလိုက်ပိုက်ဆံလေးပါလေးရလိုက်နဲ့အဲ့ဒါကြောင့်ငါတို့မြန်မာနိုင်ငံနော်စစ်အာဏာရှင်စနစ်တချိုးစီရနော်ဆက်ချီရအမှန်ဆိုတော့သူတို့ကိုစစ်ဟုတ်ထားတဲ့ကျုပ်ပြီးတဲ့ဥစ္စာတော့အလုပ်အကိုင်မရှိတော့ဘူးအဲ့တော့တရားဝင်ကိုသူတို့အလောင်းကစားလို့ပါနော်
ยามาปีก็แล้วแกยินดาเสียแล้วเนาะเอ้าอปะเนี่ยอุจีเนี่ยสิตันเนี่ยปองไปมายามาปีกูเนาะไม่อยากได้นี่ตรุเพชรซีล่ะเนาะตะเกวนเนี่ยเสียมั้ย ဒီနေ့ကတော့ဒီမှာဆရာကြီးပြောတဲ့ဗီဒီယိုဖိုင်ကိုပဲကျွန်တော်တို့ဆက်ကြည့်ရအောင်နော်။
နိုင်ငံတဝမ်းမှာတော့စစ်မှုထမ်းကိစ္စလေးတွေတော့ပါပြီးတော့ဗီဒီယိုဖိုင်လေးတွေတပ်ပုံလေးတွေတော့တော်တော်များလူမှုကွန်ရက်တွေမှာ Telegram တွေမှာအဲ့ဒါတော်တော်များတာဖြန့်တာအများကြီးပဲ TikTok နဲ့ Facebook မှာအများကြီးပဲပါပြီးတော့တစ်ဖက်ဖွဲ့စီကလည်းအဲ့ဒါကိုဖြစ်မြောက်မှာဆိုတော့ဘူးတစ်ဖက်ဖွဲ့စီကလည်းတကုံပုံဖြတ်ပါဖြစ်ပုံဖြတ်ပြီးရေးသားကြပြောကြကျွန်တော်တို့ပြောတာကအမှန်နော်ခင်ဗျားတို့ဝင်ချင်းလဲကျွန်တော်တို့မသားအခုလဲဝင်နေတာပဲဒါမဲ့စေတန်းတနေရာမှာပြန်တွေ့ကြတာပါနော်ဟောမှာခင်ဗျားတို့နောင်တော်ကြီးညောနောင်တော်လေးညောတော်ကြီးကတော့စေတန်းမှာအလန်ဖြူထောင်ပြမနော်ကျွန်တော်မနေ့ကလည်းဗီဒီယိုဖိုင်အများကြီးတင်ပေးပြီးအလန်ဖြူထောင်ပြမဟောပါစေတန်းမှာနော်အလင်းဝင်နေကြပြီခင်ဗျားတို့ကျွန်တော်တို့ပြောတာကိုမယုံရင်လဲကျေးဇူးပြုပြမဝင်ကြပါလို့နော်အနုညတောင်းပန်ပါတယ်နော်ဆိုရပါတယ်လို့တွေ့ရတယ်ဆိုတော့အဲ့ဒီစစ်မှုထမ်းကိစ္စမှာလည်းအားနေကြအားသာကြတွေရှိပါတယ်တချို့နေရာတွေမှာမလိုလားအတွက်အမှားလေးတွေ error လေးတွေလို့ရှိနေတာပေါ့ဗျာဒါဆိုတနိုင်ငံလုံးလွှမ်းခြုံပြီးလောက်ရတာရှိတယ်မတည်ငြိမ်တဲ့ဒေသတွေမှာစုစည်းပြီးတော့တခြားလောက်ရတာရှိတယ်တည်ငြိမ်တဲ့ဒေသတွေမှာလည်းတခြားစုရတဲ့ခါမှာတချို့တွေကကြောက်လန့်တာဆိုရင်လည်းရှိတယ်အမှားလေးအနောက်ရှက်မျိုးစုံဂျားကနေမှဒီစစ်မှုထမ်းကိစ္စပေါ့နော်အဲ့ဒါကိုတော်တော်လေးဒီနှက်စားကအကောင့်ထဲပေါ်သွားတယ်ရလဲရလဲပေါ့ဗျာအကောင့်ထဲပေါ်ရဲဆိုတော့ရတယ်လို့တွေ့ရတယ်ဆိုတော့အခုဆိုရင်ဒါ volunteer လို့ volunteer တွေပေါ့တော့သူဒီ volunteer တွေတော့သူဒီ NS မှာပါလာတာပေါ့နော် volunteer တွေ NS မှာ NS ကNational Service ကိုပြောတာအဲ volunteer တွေ NS မှာအများကြီးပါလာတာပါလာတယ်ပိုက်ပူးကြီးအစားပါလာတယ်ပေါ့နော်အချို့စီအဲ့လိုဒီပါလာတယ်တွေ့ရတယ်တော်တော်လေးလူတွေကြားထဲမှာတော်တော်လေးတော့ဟိုခုလောက်ဆိုရင်တော့တော်တော်လေးလူတွေကြားထဲမှာသဘောပေါက်သွားပါပြီဟိုဘယ်ကောင်ကဘလို့စစ်မှုထမ်းတကယ်အစ်စ်ကပါဘလို့ကပါဆိုတော့တော်တော်လေးတော့သူသဘောပေါက်လို့ကျွန်တော်တို့ယူဆတယ်ပေါ့နော်သူတို့အဲ့လိုသူတို့ဖန်ထားတဲ့လူတွေပေါ့နော်ကိုတော့ကိုကကြိုက်လို့ထောက်ခံတော့လို့ဝင်တယ်လို့တော့ထောက်ခံတဲ့ပေါ်မှာငါထောင်စားရလေအများကြီးပဲတော့အလုပ်အကင်မရှိတဲ့လူကြီးလဲဝင်ခိုင်းပေါ့နော်နော်အဲ့ဒီစစ်မှုထမ်းလို့ကိစ္စမျိုးမှာအမှုပညာရှင်တွေရဲ့ပူပေါင်းပါဝင်မှုဘယ်လိုရှိသလဲဆိုရင်မေခွန်းပေါ့အဲ့မေခွန်းကိုကျွန်တော်ကတေချာလေးပါပဲတိတ်ချင်စိတ်ဝင်စားတာပေါ့နော်ဆိုတော့တက်ဆိုင်ရာတာဝန်ရှိတဲ့ဒီဝင်ကြီးဌာနဘက်ကိုကျွန်တော်မေးကြည့်မှုတယ်မေးကြည့်မှုတော့ဝင်ကြီးဌာနဘက်ကတော့ပြောရှာပါတယ်ဟိုအမှုပညာရှင်တွေကိုကျွန်တော်တို့ပြားမပေးရဘူးတခြားပြားမပေးဘာမှမပြောရဘူးဘာလို့ဆိုတော့ကြာနေထိုင်သူတို့ပြားပေးတယ်လို့ဖြစ်မှာလဲဆိုတယ်အဲပြီးတော့သူတို့တွေအနေနဲ့ကသူတို့တွေအနေနဲ့ကဒီလွတ်လပ်လပ်လပ်ကိုယ့်ဟာကိုယ်တိုင်းပြည်ကိုစိတ်ဝင်စားလို့စိတ်ပါဝင်စားလို့တိုင်းပြည်ကိုတာဝန်တိုင်းပြည်ရဲ့တာဝန်ထမ်းဆောင်လို့တိုင်းပြည်ကိုချစ်မြတ်လို့ကိုယ့်တိုင်းပြည်နဲ့ပတ်သက်ပြီးတခုလှုပ်ချင်လို့လှုပ်ပေးတာမျိုးဆိုရင်တော့ကျွန်တော်တို့ကကြိုးစိုးတယ်ဒါပေမဲ့အဲသူတို့ကိုသွားပြီးတော့ခဏလို့စိတ်မူထမ်းမှာဝင်ပါပါကူကြပါပို့ပါကြပါဆိုတာမျိုးကြီးကြတော့ကျွန်တော်တို့ကပြားပေးလို့ဖြစ်မှာဆိုတဲ့အတွက်သူတို့သဘောဆောင်တယ်သူတို့တိုင်းပြည်လူတိုင်းပြည်ပေါ်မှာဘယ်လောက်ကြီးစေနာရှိလဲဆိုတော့ပြတ်တာကိုကြိုက်တယ်ဆိုတော့ပြောတယ်ဆိုတော့ပြောတယ်ဝင်းကြီးစနာတို့ဖျားမပေးချင်ဘာကူမှအနောက်ရှင်မပေးချင်ဘာကူမှမပေးချင်ဆိုတော့လူမြရှင်တို့တော့လုံးမထောက်ခါတာခုပေါ်မှာလူကြီးတောင်းမှာတော့အနည်းအစားချက်တော့လူမြရှင်ကတော့မှာတာနော်တိုင်းပြည်ချင်းမြန်လို့တယ်တမတော်ချင်းမြန်လို့တယ်ပြီးတော့ဟိုတိုင်းပြည် institution တွေအားကောင်းလာဖို့အတွက်တမတော်ရဲ့အရေးပါတဲ့အားကောင်းမှုကိုအသုံးချပြီးတော့ဒီဘာခေါ်လဲဆိုတော့လူမှုတိုင်းပိုင်းစက်တီဆောက်ဖို့ကိစ္စမှာဝိုင်းဝန်းပအောင်ပေးကြတဲ့အမှုများရှိတယ်အများကြီးရှိတယ်အမလိုလိုလားလားနဲ့ကိုတခါလေးလိုက်ပြီးတော့ဒီစစ်မှုထမ်းကိစ္စမှာလိုက်ကူပေးတဲ့အမှုများရှိတယ်ရှိတယ်ဟုတ်လဲပါအောင်ဖြည့်ဆည်းတဲ့အမှုများရှိတယ်လည်းရှိတယ်ဒီစစ်မှုထမ်းကိစ္စကိုဖြည့်ဆည်းနေတဲ့အမှုများရှိတယ်လည်းရှိတယ်ဟိုမအောင်မမြင်ဖြစ်အောင်သူ့မှုသဘုတ်လူလေးလျှောက်ပြောတာတွေအမှုများရှိတယ်ပြောတာတွေလည်းရှိတယ်ဆိုတော့ကျွန်တော်အဲ့တော့သိချင်တာသူ့ကိုမေးလိုက်တာရေးလို့ပဲအမှုများရှိနေနေဒီကိစ္စကိုဝင်းကြီးစနာကနေပြီးတော့ request ဆိုတာအတူတူဟာကျွန်တော်ပြောပြဖို့လေ request လို့ရွှေစီကိုရွှေစီကိုဥက္ကဋ္ဌကဘာလို့ကလည်းဒီအတိုင်းပဲလေဟိုဥက္ကရာတို့ဟိုဆိုတော့ဘာလို့ကလဲဥက္ကရာမှာတာဝန်ရှိရပဲလေနော်ပြည်စီဥက္ကရာကလည်းဟိုဥက္ကရာလုပ်ပြီးတော့ဒီတာဝန်တွေသူမထမ်းဆောင်ခြင်းဆိုလေဥက္ကရာမလို့တော့ကောင်းတာပေါ့ထမ်းဆောင်ပြီးလဲဆိုရင်တာဝန်သာကွတ်တာဘယ်သူလဲမသိဘူးနော်သူလည်းတရားရှိသူသူလည်းတရားရှိတကယ်မလို့တရားရှိလာကြအောင်ကွာဆိုရွှေရှင်စီကိုဝင်းကြီးစနာနေပြီးတော့ဥက္ကရာနဲ့ဖွဲ့ကိုပြောရမယ်ကဲကျွန်တော်တို့တော့စစ်မှုထမ်းကိစ္စနဲ့ပြည်သူလူထုအော်အော်တောင်းနေဖြစ်တယ်စိုးရိမ်တော့ကြနေဖြစ်တယ်စိုးရိမ်ရမလို့ဆိုတဲ့ဂျာလေးကိုလူပြည်ရှင်တွေကလာပြီးတော့တေချာလေးနားထောင်ပြီးတော့တေချာလိုက်ပြပြီးလိလာကြည့်ပြီးမှရှင်းပြပေးပါကုညီပေးပါတတ်နေသမျှကိုစွမ်းတဲ့ဘက်ကနေကုညီတာပါဆိုတော့အဲစစ်မှုထမ်းကိစ္စကိုအလို့ပညာရှင်နေနဲ့ဂျော်ညာချေနာနဲ့ပြောတယ်ရုပ်ရှင်စီယုံဘက်ကပြောရုပ်ရှင်စီယုံကလည်းဥက္ကဋ္ဌကလည်းဘာလို့ရမလဲလို့မေးရင်ရုပ်ရှင်စီယုံကသူ့အမြင်ရှင်တိုင်ဝမ်ကိုစာထုတ်ပြီးတော့ကဲစစ်မှုထမ်းကိစ္စနဲ့ပတ်သက်ရင်အမှုပညာရှင်တွေတိုင်ဝမ်ထဲမှာအတိမအမြင်မာတွေဖြစ်မှာဆိုတယ်ပြီးတော့နိုင်ငံတော်ရဲ့သဘောထားသဘောကဘာလဲဆိုတော့မင်းသိအောင်လားနားထောင်ကြစုကြဆိုခေါ်လိုက်ရုပ်ရှင်စီယုံကိုခေါ်လိုက်လို့ရှင်အစီအုံကိုတက်လာတယ်ပြောက်လာမယ်ဝါဒနာတကယ်စိတ်ပါတဲ့လူကရောက်လာမယ်စိတ်မပါတဲ့ကောင်ကမရောက်လာဘူးအဲ့တော့မရောက်လာတဲ့လူကဘယ်သူတွေရောက်လာတဲ့လူကဘယ်သူတွေဆိုတော့စင်းလေးတို့ထားရုံပဲဆိုလိုတာတိုင်းပြည်နဲ့ပတ်သက်ရင်เนาะဟိုဘယ်သူကတကယ်ကိုရောက်လာကူညီခြင်းနဲ့စိတ်ရှိပြီးတော့ဘယ်ကောင်ကတော့အခွင့်အရေးတော့ခွတ်တော့ပြီးရင်တကယ်လည်းတိုင်းပြည်ပြောပြမယ်ဆိုတော့အဆက်ခံမျိုးပတ်ပြီးဆိုတော့ဘယ်ကောင်လဲဆိုတော့ချစ်ချစ်ချစ်အဲ့လိုမျိုးပေါ့အဲ့တော့ပြောရမယ်လို့ပြောချင်တာဆိုတော့အဲ့လိုမျိုးတွေလုပ်ပါလားလို့မေးတာဘာသာမှမကြောက်ဘူးပြောက်သွားဆိုတော့တချို့အမှုများရှိကြီးပြောတယ်ဝိုင်းရွှဲရှိကြီးပြောတယ်
ခင်ဗျားပြားရဲခင်ဟိုကျွန်တော်တို့ကခင်ဗျားရှင်းပြောရင်ဒီလောကကြီးကခင်ဗျားကျွန်တော်ရုပ်ရှင်လောကကြီးကျွန်တော်မပြောချင်ဘူးပြားနှစ်ပေါင်း30ကျော်40ကျော်ဖြတ်တန်းလာခဲ့တဲ့အတွင်းမှာကျွန်တော်တို့ကကြည့်ပြီးတော့တော့ဟိုအချိုးမပြေနိုင်ကျွန်တော်တို့လည်းသိပါတယ်ကိုလောကကိုရှင်းပြောရပြားတဲ့ဟိုလူကြီးစီမှာအခွင့်အရေးရဖို့ကြတယ်ခွတ်တုတ်ဖို့ကြိုးစားရတယ်ခွင့်အရေးကိုတောင်းစားဖို့ကြခွင့်အရေးကိုတောင်းစားဖို့ခွတ်တုတ်ဖို့မလေးကြဘူးတဲ့ရှင်းရှင်းပြောရပြားတဲ့ခင်ဗျားတို့ဒီအမှုပြန်လောကတွေမှာတချို့တွေပြားတဲ့ဟိုတစ်ချိန်တော့ဟိုစစ်တပ်ကဘုံမှုစစ်လောက်ကိုတခါတည်းအိတ်လေးလိုက်ဆွဲပြီးတော့ကုညီပေးခဲ့အကူညီတောင်းပြီးတော့သူ့ program လေးပါအောင်သူ့ဟာလောက်လောက်ခဲ့တဲ့သူတွေကဟိုတောင်းဆုပ်ကြီးစခဲ့လေရောက်တော့စစ်တပ်ကကောင်တွေကိုတခါတည်းဂျိုးပြောမိုးပြောတွေတခုပြောဂျိုးပြောမိုးပြောရှောက်ပြောကုန်တော့လေအဲ့တော့ရှင်းပြောရပြားတဲ့ဒီကောင်တွေရဲ့ဖက်ခွက်စားတွေကျွန်တော်တို့ဖက်ခွက်စားပါတယ်ဖက်ခွက်စားတွေရတယ်ခင်ဗျားမရဘူးပြားတယ်ဒီကောင်စစ်တပ်သူကတိုင်းဖက်ခွက်စားနော်ဖက်ခွက်စားနော်ကျွန်တော်တို့ဘာဖြစ်လို့သူတို့ကိုဘောမဘောမလို့ခေါ်တယ်လဲဆိုတော့ခင်ဗျားတို့ GB lock ပဲเนาะအဲ့ဒီတိန့်တောင်ပြောတာခင်ဗျားတို့ကြားတယ်လားမသိဘူးเนาะတိန့်တောင်ကเนาะလေเอกငါเอกเนาะတเอกမဟုတ်ဘူးငါเอกရတဲ့เนาะအဲ့ဒါကြောင့်သူတို့အပဖို့ကိုမျက်စိမိပြီးမှမကြတာเนาะတိန့်ငါထောင်စားရီကเนาะเอ้ยลันเปมาหัวคณะคณะตัดทอกคันปอยโลมาตุ้ยเด5ทองซาริก็แล้วตรุกะตะเก5ทองเวยะจ่ะเลยตรุบวะก็แล้วตะเกตะตาเสียอ่ะเว5ทองเวยะจ่ะเนาะไอ้โหลอจีซาริไอ้จูမျိုးมีนโหลเนาะนามเมจีเรหลูนี่ไอ้ติ้งตองโนอะคูซะบะดูแลญิงชานโนติกองนี่ส่วนอะเมียจียะเนาะบาผิดหลุเลยสรอกไอ้อนุปัญญาสินเทมาเลยสิตัดโกทอกขันเนลูไม่ชิบูตรุทอกขันเลยไม่ทอกขันจิมูจนเราคณะคณะช่องนี้เนี่ยอคูบ้อมาเลยเนาะตะโชส่วนเนาะตะโชส่วนอ่ะมะเตยามันตีเยตาเนี่ยบ้อเปียนมาเลยลูมีชื่อเลยตรุมะมะหลุเลยอเนไทเนาะเนไทลงไม่ย่าอ่ะเอ้อล่ะจอบ้อเปียนมาเลยลูมีชื่อเลยอนุปัญญาสินนี่เทมาเนาะစစ်တပ်ကိုထောက်ခံတဲ့လူမရှိတဲ့လောက်ပဲအဲ့အနေအစားချောင်ပြမမတရားမတရားတာကိုတည့်ရတာနဲ့နော်ကိုယ့်ရဲ့စားဝတ်နေရအတွက်တိုင်းပြည်ကိုထိုးချွေးတဲ့အမှုပညာရှင်တွေပဲရှိတယ်နော်ဒီကောင်မကောင်းဘူးလေအဲ့လိုပြောတာကျွန်တော်ကြောင်ရတယ်သူပြောရှင်နှစ်ပေါင်း30ရောက်ဖြတ်တန်းနေတာသူတို့ဒီလောကထဲမှာဆိုတော့စဉ်းစားတော့ဩသူတို့တွေအားကြခင်ဗျာရှင်းပြရင်လည်းဟိုရှင်းပြမျက်နှာဝင်ယူရမယ့်အရာမျိုးပနာဝင်ယူရမယ့်နေရာမျိုးထိတ်ဆုံးရတယ်เออไอ้โมเบเนี่ยอนาเนเนเล็กๆอนาไคပြောရမှာဆိုရင်မပြောတော့ဘူးပတ်ပြေးရောအဲ့ဒါမျိုးကြီးသူတို့အလှပြက်မှာဆိုလို့စိတ်ပြက်မှာဆိုရင်ပြက်မှာဆိုအဲ့လိုမျိုးလေခင်ဗျာရှင်းပြတယ်တိုင်းပြည်ပြောတိုင်းပြည်အတွက်ကိုစဉ်းစားနေသူတို့ကိုကျိုးစီဝအတွက်ကိုတော့မှာပဲသူတို့ကအตาလေးအသင့်ခတ်ယူကိုစူးစမ်းနေကြတယ်လူတန်းစားအပြဆိုတော့မပြောမှမသိဘူးဘာပြောမှန်းမသိဘူးဆိုအဲ့လိုဆိုတော့အဲကျွန်တော်ကအဲ့ဒါနေဥပမာရှင်နေထိတ်ဆုံးကနေစံပြပို့ကိုပြင်တော့ပါသင့်ပါတယ်ဆိုတော့ကျွန်တော်ကအကြံပြုပြီးတော့ရေးလိုက်တယ်ရှင်းရှင်းလေးပဲကြံပြုကျွန်တော်ရှိတာဟုတ်လားလူပြရှင်နေအနေနဲ့ကဗျာပါလို့ရတယ်လူပြရှင်နေပါလို့ရရှင်လေဟုဆိုရင်အသက်35အောက်လူပြရှင်နေအများကြီးပဲသူ့ရဲ့ channel မှာရေးတာအဲ့လိုရေးတော့မှာခင်ဗျာဗာလဲရုံမတက်နဲ့ရုံမတက်နဲ့ရုံထွက်ရုံမတက်နဲ့ရုံထွက်ဗာလဲအဲရုံမတက်လဲဗာရေးလဲပြည်သူတွေကကျွေးမယ်ကျွေးမယ်ဆိုအားပါရဩခဲ့ကြတာဗျာရုပ်ရှင်အစည်းအဝေးတွေမှာဩခဲ့ကြတဲ့လူတွေတပြုံကြီးပါအဲ့လိုဩခဲ့ကြတဲ့လူရုပ်ရှင်အစည်းအဝေးမှာဟိုလမ်းမတွေပေါ်မှာဩခဲ့ကြတဲ့လူတပုံကြီးပဲအဲ့လိုကြီးလိုက်လေ35မကျော်သေးတဲ့လူတွေပုံကြီးရှိတယ်အေးလာဟေးမင်းတို့ကြည့်ပြီးမင်းတို့တွေကပြည်သူတွေကမင်းတို့တွေကြွေးမကြွေးတော့မသိဘူးဟိုမှာစီရီယံလောက်ရတဲ့ကောင်တွေကိုငတ်ပြတ်ကုန်ပြီကွာအဲ့တော့မင်းတို့တွေနဲ့အဲ့ဒီလူတွေကိုပြန်စီရုံပါကွာဆိုခေါ်လိုက်ဟုတ်မလားအေးအေးစစ်စစ်နားတာနော်ရာသာနေဝင်တို့ဆိုထိတ်ဆုံးပါဗျာရာသာနေဝင်တို့တကယ်အဲ့အုပ်စုလေးခင်ဗျားမျိုးရိုးဂုံချောင်းတာခင်ဗျားကြံတာမျိုးရိုးဂုံချောင်းခင်ဗျားကောလဂျီနေဝင်ကောလဂျီနေဝင်ရဲ့မျိုးရိုးလေးဖြစ်တယ်နောက်တစ်ခုကရာသာနေဝင်ကိုတော့ဘိုးဘွားတွေဆက်နွယ်တွေကတိုင်းပြည်မှာအရေးပါတဲ့သူတွေဖြစ်ခဲ့လို့တာခင်ဗျားဒီရှင်းပြရအဲ့လူတွေပဲတာရလာနေဦးလို့ပါတော့ဆိုရင်ထိတ်ဆုံးရလေမှာကျွန်တော်သူ့ဘယ်ဗီဒီယိုပဲကြည့်ကြည့် तू อ่ะထိတ်ဆုံးอ่ะအမလေးလက်တိလက်မောင်းကိုတန်းပြီးတော့တကုတ်ဒါမှမဟုတ် तू อ่ะအသက်တော်ကြီးတော့ပါပြီစမှုထားတော့မရဘူးဒါပေမဲ့ဘာလို့လို့ရလဲမေးရင်ရှင်းရှင်းပြောရင်စီးယုံလို့ရတယ်သုံးဖို့ခွတာသူ့ဘူးရဲ့စိတ်တော့ကောင်ချိန်ရောက်ပြီးလို့ရတယ်ပြင်းထက်ဘူးစမှုထားဆိုတာဒါနိုင်ငံကမှာဘလို့ရှိတယ်ကွာပြောငါစမှုထားတယ်ကျွန်တော်မလို့ပြောနေမှာမဟုတ်ဘူးနိုင်စမှုထားနေပတ်သက်မလို့အတိမှမင်းမောင်ဆိုလို့ကွာဒီလိုကွာဆိုတော့မျိုးရှင်းပြတယ်မို့တော့မဟုတ်ဘူးအခွင့်ဒုက္ခမို့တော့ထိတ်ဆုံးอ่ะအခွင့်ဒုက္ခမို့တော့ထိတ်ဆုံးอ่ะခင်ဗျာနော်အဲ့တော့ရုပ်ရှင်လောကမှာနုပညာလောကမှာလူတွေကရှင်အခွင့်အရေးခံဖို့ရကြတယ်ထိတ်ဆုံးကထိုင်ကုန်ထိုင်ထိတ်ဆုံးကစားကောင်းတောင်းထိတ်ဆုံးကအကုန်လုံးထိတ်ဆုံးပါပဲအဲအခုလိုမျိုးနိုင်ငံတော်နဲ့ပတ်သက်လို့ဟေ့ဆိုတော့နောက်ဆုံးကပြေးအမိတော်မမြင်ရဘူးပြေးတာနုပညာရှင်တွေအဲ့တော့နုပညာရှင်တွေကမမြင်ရလုံးဝအားကိုးလို့မရဘူးကျွန်တော်တော့အဲ့တော့နုပညာရှင်တွေဟိုစစ်မှုထမ်းဖို့ထိတ်ဆုံးကစံပြပြနေပါတဲ့နေလို့ကျွန်တော်တော့အကြံပြုပြီးတော့ကျွန်တော်ဖြစ်တယ်ဒါမှလည်းပြုတာပြုခဲ့တာပါပဲဟိုဘာမှလည်းမပြုဘူးဒါမှတချို့နုပညာရှင်တွေတကယ်လိုက်ကူပြီးတယ်လူရှိတယ်ပြောတယ်ဗျကျွန်တော်ဘယ်သူတွေတော့မပြောတော့ဘူးကျွန်တော်သိတယ်ဒါပြောပါဦးဟုတ်ရဲ့တိန်းတောင်တော့ပေါ်မှာလေကျွန်တော်တို့လည်းသိတယ်ကူပြီးတယ်လူရှိတယ်ဗျတကယ်ကူပေးကြတယ်လူရှိတယ်တချို့ကြတော့လည်းမရဘူးဗျမရဘူးကူတတိခင်ဗျာဟိုဘာလဲဆိုတော့ကူတတိဘုံချုပ်မှုကြီးမရောက်နိုင်ဘူး
နောက်ကွယ်မှာကြိတ်ဆဲနေဆုံးပဲတချို့อ่ะဒါပဲကူတည်းအမေစုအမေစုနေတော့မယ်တချို့ဒါပဲလုံနေတော့မယ်ကူတည်းလုံနေတော့မယ်လုံလို့ရတယ်ဒါပေမဲ့အဲ့ဒီဆဲတာတွေလည်းမပြောလို့မှားတာတွေလည်းမပြောလို့ထမိန်ပြေးချုံတာလည်းကျွန်တော်မပြောလို့ဒါပေမဲ့နိုင်ငံတော်ရဲ့အရေးမှာကြတော့ခင်ဗျားဝင်အောင်မပါချင်ကြဘူးအဲ့လိုမင်းအောင်ဆိုင်ကိုသူတို့ထိုင်ဆဲတာအဲ့ဒါနိုင်ငံအရေးပဲမင်းအောင်ဆိုင်လုတာမတရားမှန်သူတို့တိလို့အဲ့လိုပြောတာပဲလေအဲ့ဒါနိုင်ငံအရေးပဲဟာခင်ဗျားကလေဟိုဟာတော့အကြလက်သုံးချောင်းပြေးထောင်လိုက်တယ်အမေစုချံပြေးသွားလိုက်ဆိုတာမျိုးအော်နေတဲ့ကောင်တွေကတပြုံးကြီးချန်ပြေးသွားထပ်ပုံလေးချက်ရမှာဟိုဆိုရမျိုးတမျိုးအဲ့ဒါမျိုးတွေကအများကြီးပဲအဲ့ကြောင့်လူပြလောကမှာပေါ်ထုတ်ရင်ခင်ဗျားလေလူပြလောကသားတွေအကုန်လုံးခင်ဗျားထောင်ထဲမှာတန်းနေပါပဲတန်းစီနေပါဟိုတနာလို့ပြလှုပ်ပေးတာကလေဟိုဝင်းကြီးထနာပြောတဲ့စကားကိုလည်းရှင်းပါတယ်ကျွန်တော်တို့တခုပြောပြရင်ကျွန်တော်တို့ကသူတို့ဖိအားပေးတယ်လို့အတင်းချက်ချင်းချောက်တယ်လို့တောင်းဆုလို့ဗျာကျွန်တော်မလုပ်ချင်ဘူးဗျာသူတို့ကသူတို့ဗျာရှင်းပါတော့ဟိုတိုင်းပြည်ရောဖြစ်လို့တိုင်းပြည်နဲ့ပတ်သက်လို့သူတို့စာနာနားလေလို့ပြည်သူလူ့စာနာနားလေလို့သူတို့စိတ်ဆင်နားနဲ့ဝင်လုပ်ပေးရင်တော့လေဒါကတော့ကျွန်တော်မသက်ပေါ့အပလူပြစ်ရကိုမတရားမှန်သူတို့တိတယ်လေနော်ဟုတ်ကဲ့မလို့ရင်တော့လေကျွန်တော်တို့ပြောမနေတော့ပါဘူးဗျာဒီလူကိုမျောလင်းချက်မထားဘူးပေါ့အဲ့ဒါဆိုဒီကောင်လေးရဲ့အချောင်းသိနေပြီဌာနဆိုင်လူကြီးတွေဝန်ကြီးတွေကောင်းကောင်းသိနေပြီဆိုတော့ဝန်ကြီးတွေအကုန်လုံးသိနေပြီဘယ်ကောင်ဘယ်ချိုးဆိုသိနေပြီနော်ဒါတော့ဟိုမိမယာရှင်နဲ့ပတ်သက်လို့ပြောပြတာပါသူတို့တွေဘာမှမလုပ်ပေးခဲ့ဘူးလို့အခုထိလည်းလာလုပ်ပေးတာမတွေ့ရဘူးတော်တော်များများလူကရှင်အရက်တရာရှိရင်ကျွန်တော်ပြောရတဲ့65ယောက်လောက်ဟာစစ်မှုထမ်းဥပဒေအပါဝင်နိုင်ငံတော်ရဲ့ကိစ္စတွေမှာဝင်ပါပြီးတော့သိုးတစင်းတော့စိတ်မပေါအောင်အမတ်လေးဟိုအူတရှိလက်တော်တော့တရားကြီးပေါ်တက်တက်ပြီးကုံခုံလိုက်ကားလိုက်ကဆုံပေါက်လိုက်နေနေကြတဲ့တအုပ်စုကြီးတွေနော်တရားကြီးပေါ်တက်တက်ပြီးကဆုံပေါက်ခုံလိုက်ကားလိုက်ပြီးလည်းပြီးတော့ဒေါဆုံကြီးလက်ထက်ရောက်ကိုစစ်တပ်ကိုထိုင်ဆဲပါအောင်အဲအုပ်စုတွေပဲအခုလည်းဟိုကဘောင်းနေဘောင်းသားကိုလည်းအဲ့လိုဖြစ်ပဲအဲ့ဒီပေါ်မတယ်တော့အခုပေါ်မတဲ့လူတွေနောက်ကျွန်တော်တို့နိုင်တဲ့ချိန်မှာနော်သူတို့ပေါ်မမတယ်လို့ပေါ်မမတယ်လို့နေမဲ့လူတွေအများကြီးပဲနော်အဲ့တော့ဘောင်းနေဘောင်းသားတွေဆိုတော့တကယ်အဲ့ဒါကျွန်တော်တို့အောဘူကောင်းလို့အဲ့ဒါဒီအဲ့ကြောင့်တချို့လူတွေအစင်တမ်းမရှိလို့နဲ့ခါကျတော့ဒီတိုင်းပြည်ကထွက်ပြေးရတယ်ဟန်နီထုံးလို့အမျိုးတွေပေါ့ဟန်နီမရှိလို့နဲ့ရတယ်တတိုင်းပြည်ကထွက်ကိုပြေးရတယ်ဟန်နီထုံးလို့လူမျိုးတွေပေါ့နော်ဟန်နီထုံးဟန်နီတို့သိရမလားတကယ်ကိုပဲဟိုဟိုဟာဗလဲဟိုနုပညာရှင်သာပြောတာဗျာခင်ဗျားကလည်းနုပညာရှင်သာပြောတာပါဗျာကျွန်တော်ပြောရမကောင်းရှိလို့မယ်နော်ဘသူခေါင်းကြီးနေဘသူရဲ့ဟိုဟာဗလဲဟိုဂရေမော်ဘယ်နှခေါက်ရောက်လဲဆိုတာအဲ့ဒါအမလေးခင်ဗျားကမင်းမာလာဒီနုပညာရှင်သာပြောတာလိုက်တော့တာဟိုပြီးအဲ့တော့ဒီတိုင်းပြည်နဲ့မတန်းတဲ့ကပြေးရတာပဲနိုင်ငံထွက်ပြေးနေပြီးမနေနိုင်ဘူးပြေးလို့မနေနိုင်ဘူးကျိုးရဲ့လို့ရှိရဲ့အမလေးပြောရောမထောက်တာတိုင်းတော့အဲ့လိုကျွန်တော်ကတော့တော့ကိုအကုန်လုံးကျွန်တော်နဲ့တပ်ပွဲတွေဖြစ်ကုန်ပြီပြောတော့ပြီးတော့ရုပ်ရှင်လောကအမှုညာလောကကြီးကျွန်တော်စွပြောလို့ရိုက်မဲ့မင်းသားမရှိလို့ကျွန်တော်လာခေါ်နေမှာကျွန်တော်ကဒုက္ခကိုကလည်းမင်းသားလှုပ်ချင်တာမဟုတ်ဘူးမင်းသမီးပဲလှုပ်ဟုတ်ဘူးမင်းသားလှုပ်ချင်တာမဟုတ်ဘူးကိုကလည်းကိုဟာကိုပဲတင်းလေးပဲပြောပြီးစစ်စစ်အပင်ကြီးစားအေးစင်နားနေပြီတော့ကြောင်ရဲနော်ဒီနောက်တော့ထိုင်းပြည်မှာနေဆက်မာလဲထိုင်းရတယ်အခုကင်းလေတိုင်းလည်းပါလုံနေတင်းတင်းကျပ်လုံနေပြီတဲ့ဘာလို့ဆိုတော့ညီမတွေခိုးဝင်တိုင်းတအားများနေလို့တအားခိုးဝင်နေလို့တဲ့အခုခိုးဝင်နေတဲ့ညီမကားပေါ့ဗျာဆန်ကလာဗူရီမှာညီမ29ဦးပါတယ်ကားစီတိမ်းပေါ့လေဟို14ယောက်လောက်ထိရတဲ့အရှိသွားတယ်ဒါတွေကခိုးဝင်သွားရင်လည်းအဲ့လိုမျိုးကားလမ်းပေါ့ခိုးသာဝင်တာပေါ့ဗျာကားလမ်းပေါ့တော့ဆောက်ညီမပေါ့တာပါစိတ်ညစ်ဖို့လည်းကောင်းပါတယ်ကိုတိုင်းပြည်ကနိုင်ငံသားတွေဒီလိုပဲခိုးဝင်လမ်းကြောင်းနေတဲ့ထိုင်းနိုင်ငံတွေတော့ဒုက္ခတွေရောက်ဘယ်လောက်ကြီးရောက်လဲဆိုအခုဘန်ကောက်မှာအနေခန်းတစ်ခုမှာဝင်ဖမ်းလိုက်တာညီမ15ယောက်လိန်လုံသားတွေယောက်ျားလေးတွေလိန်လုံသားလုတာတဲ့ဆိုတော့ဆိုပြီးတော့ဖက်ခံလိုက်ရတဲ့15ယောက်ဖက်ခံရတဲ့အဲ့ဒီလိန်လုံသားလုတဲ့ကောင်လေးတွေကဖက်ခံလိုက်ရတဲ့ခါကျတော့အလုတ်ကိုင်းမှမရှိတော့ရှိရည်ဝင်လုတာပေါ့ဗျာဒီလုတ်တွေကကျတော့မြန်မာတွေလုတ်ခွင့်မရှိဘူးလေမရှိတော့အခုထိုင်းရဝင်ဖမ်းတော့အခုမိရောအဲ့15ယောက်ထောင်းနေရောက်တော့မယ်ဆိုအဲ့ဒါမျိုးလေးလည်းအများကြီးဖြစ်ကုန်ဒါမှလည်းဆိုတော့မြန်မာနိုင်ငံမှာအလုတ်ကိုင်းခွင့်လမ်းတွေမရှိတဲ့အခါစစ်မှုထမ်းဥပဒေချင်းချောက်တဲ့အခါစစ်မှုထမ်းဥပဒေကဘာလဲဆိုတော့မှန်တယ်သူပြောတာစစ်မှုထမ်းဥပဒေချင်းချောက်တဲ့သူတွေကဟိုဖြစ်ရှိလာတဲ့အခါဆိုတော့မီဒီယာတွေဝါရဖြန့်ကျော်လမ်းအဖြစ်အောင်ထွက်ပြေးအောင်လုပ်စစ်မှုထမ်းဥပဒေနဲ့အသုံးချပြီးတော့လူတွေကိုမြန်မာပြည်ထဲရိုက်ထုတ်တဲ့အခါအဲ့တော့ဘာဖြစ်လာလဲဆိုတော့ဒီလုတ်ကင်ခွန်လမ်းနေတဲ့အခါစစ်မှုထမ်းဥပဒေကနေပြီးတော့တဆင့်လှည့်စားခံလိုက်ရတဲ့အခါနောက်တစ်ခုကဒီစက်အနာရောမချိန်တော့အခါနောက်တစ်ခုကဘာလဲဆိုတော့ဒီကုန်ထုတ်လုပ်ငန်းတွေပေါ့ဒီပို့ကုန်သွင်းကုန်လုပ်ငန်းတွေမှာသွင်းကုန်ပါမစ်တွေကိုလွယ်လွယ်ကူမချတော့တဲ့အခါသွင်းကုန်ပါမစ်တွေကတအားနှိမ့်ကွေးလာတဲ့အခါမှာသွင်းကုန်ပါမစ်နဲ့အလုပ်လုပ်နေရတဲ့သွင်းကုန်နဲ့အလုပ်လုပ်နေရတဲ့လုပ်ငန်းရှင်တွေကသူ့လောကကြီးရှော့ချရှော့ချရနေနောက်ဆုံးမှာသူကုမ္ပဏီကဖျက်လိုက်ရတဲ့အချိန်ဖြစ်ကုန်တဲ့အခါလုပ်ငန်းလုံးမကြီးရောညှောနေတာလေခါအဲ့ဒီမှာနိုင်ငံရောက်ထွက်ပြေးကြတယ်အနည်းဆုံးကိုယ်နိုင်ငံလွတ်ပြေးရောကွာဆိုအနည်းဆုံးထိုင်အောင်ပြေးတယ်တရားဝင်တွေရောတရားမဝင်တွေရောပတ်စပို့ရှိတဲ့လူတွေကလည်းပြည်ပြည်နဲ့တွားပြီးဟိုမှာအလုပ်ဖြုတ်လုပ်တဲ့သူတွေရောပီဂျီကိုစွန့်လို့ပြီးပြည်ပွေးနေတာလုပ်တဲ့သူတွေရောပြည်ပွေးကလက်ပတ်ဆုံးရှုံးခံသွားတဲ့လူတွေရောအချားလက်ပတ်ရမ်းနေရပဲအဲ့ဒါကိုအစိုးရအနေနဲ့ထိန်းချောင်းကြက်မှတ်ပြီးမူဝါဒပလန်တွေပြန်ဆွဲဖို့လိုလူပြီးလိုပဲကျွန်တော်တော့အကြံပေးချင်တယ်ကိုယ်နိုင်ငံသားလူသားချင်းမျိုးစွန့်အားတွေဆုံးရှုံးတာဟာသားအမနိုင်ငံသားလို့လို့ရရတယ်ဘာဖြစ်လဲချင်းနိုင်နိုင်ငံဝင်ရောရှာသေးတာပေါ့လို့ထင်ပေမဲ့ရှုပ်ကိစ္စကြတော့ရေဆိုတာစီးရင်မကောင်းဘူးကြာနော်ရေဆိုတာစီးရင်မကောင်းဘူးတောင်းနေတူတာတောင်းနေထုံးနေထုံးတောင်းထုံးနေတော့တောင်းနေတဲ့နိုင်ငံသားကိုထတ်တော့နော်စီးရကြီးကမှားနေလို့ခေါ့အဲ့ဒါနိုင်ငံတော်ကိုထိခိုက်တယ်ပြောတာရှိတယ်အဲ့ဒါအစိုးရအနေနဲ့ပပနဲ့လေတော့စီမံခန့်ခွဲချက်ဖို့လိုပြီးလို့ပဲကျွန်တော်တော့အကြံပြုချင်ချောင်းပါဗျာ
โอเคโอเคဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်เนาะအားလုံးကိုဂျေဆုအများကြီးတင်ပါတယ်